2021ခုနှစ်မှာ Claire ဟာ Venice Town မြို့ကိုသွားနေပါတယ်။ညမိုးချုပ်လာတာကြောင့်သူမဟာမိုတယ်တစ်ခုမှာတညတာနားခိုဖို့ဆုံးဖြတ်လိုက်ပါတယ်။အဲကျိုကောင်တာမှာဘယ်သူမှမရှိတာကြောင့် Claire ကခေါင်းလောင်းတီးလိုက်ရမှာဘေးနားမှာပြုံးနေတဲ့မျက်နှာသုံးခုပါတဲ့ sticker တစ်ခုကိုတွေ့လိုက်ရပါတယ်။ခဏကြာမှ Shelley ရောက်လာပြီးသူမကိုအခန်းပေးပါတယ်။ Claire က Venice Town ကိုသွားမဲ့လမ်းကြောင်းကိုမေးရမှာ Shelley ကအမြန်ဆုံးသွားလို့ရမဲ့လမ်းကိုပြောပြပြီးသူမကိုယ်တိုင်လည်းအဲ့ဒီမြို့မှာကြီးပြင်းခဲ့လာလို့ပြောပါတယ်။နောက်ပိုင်း Claire နားနေတုန်းမှာတယောက်ကတကောက်လာခောက်ပါတယ်။ထူးဆန်းတဲ့အတန်ရှင်တယောက်က Pamela ဒီမှာရှိလားလို့မေးတာကြောင့် Claire ကအခန်းမှားနေပြီလို့ပြန်ပြောလိုက်ပါတယ်။စက္ကန့်အနည်းငယ်အကြာမှာပဲထိုလူကတကားပြန်ခောက်ပြီးမေးခွန်းဟောင်းကိုပဲထပ်မေးပါတယ်။ဇဝေဇဝါဖြစ်သွားတဲ့ Claire ကတကားချီပေါက်ကနေကြည့်ပေမဲ့ဘာမှမမြင်ရတာကြောင့်အပြင်ဘက်ကိုစစ်ဆေးဖို့တကားဖွင့်လိုက်ပါတယ်။အပြင်မှာလည်းဘယ်သူမှမရှိတာကြောင့်သူမအခန်းထဲပြန်ဝင်လာပါတယ်။ Claire ရေချိုးခန်းထဲရောက်နေတော့မှတကားကအပြင်ကနေပွင့်သွားပါတယ်။သူမလှည့်ကြည့်လိုက်တဲ့အခါ Pin-up girl ကိုတွေ့လိုက်ရပြီးအော်ဟစ်လိုက်ပါတော့တယ်။ခဏအကြာမှာ Claire ဟာညစ်ပက်ဆုပ်ပြတ်နေတဲ့အခန်းမှောင်တစ်ခုထဲမှာကလာတိုင်နဲ့အချီခံထားရတာကိုသတိရလာပါတယ်။သူမမှာမျက်မှန်မပါတာကြောင့်ကောင်းကောင်းမမြင်ရပါဘူး။ဒါပေမဲ့ Dollface ကသူမရှေ့မှာပေါ်လာပြီးမျက်မှန်ကိုပြန်တက်ပေးပါတယ်။ Dollface က Claire ရဲ့စပင်ကိုကင်တွယ်ပြီးအနီးကစိုက်ကြည့်နေစမှာ Claire ကငိုယိုပြီးသူမကိုဘာကြောင့်ရွေးချယ်ခဲ့လာလဲလို့မေးပါတယ်။ Dollface ကမင်းဒီမှာရှိနေလို့ပေါ်လို့ပဲပြောပြီးသူမကိုဓာတ်နဲ့ထိုးတက်လိုက်ပါတယ်။ Claire ခဏတာရုန်းကန်ပြီးနောက်သေဆုံးသွားပါတယ်။အခန်းရဲ့နောက်ဖက်မှာတော့ Scarecrow နဲ့ Pin-up girl တို့ကနောက်ထပ်လူသက်မှုတစ်ခုအောင်မြင်သွားတာကိုနန်းရှုံပြီးအောင်ပွဲခံကြပါတယ်။ပစ္စုပန်မှာတော့မာယာဟာလူသက်သမား3ယောက်လက်ကနေထွက်ပြေးမိရပြီး Shelley ထက်နေတဲ့ Pin-up girl ကိုတတ်နိုင်ခဲ့ပါတယ်။သူမကတစ်ပင်နောက်မှာပုံပြီးဒေါသထွက်နေတဲ့ Scarecrow ကပူးစိန်နဲ့တခုခုကိုဒီရက်ဆက်ထုနှက်နေတာကိုကြည့်နေပါတယ်။ Scarecrow က Shelley ကိုမချီသွားနောက်လူသက်သမားတွေကကားနဲ့ထွက်သွားကြရာမာယာကတောထဲမှာတယောက်တည်းလျောက်နေပါတယ်။ခဏအကြာမှာမာယာကလမ်းပေါ်မှာရဲကားတစ်စီးကိုတွေ့လို့ချက်ချင်းပုံလိုက်ပါတယ်။ရဲအရာရှိ Sheriff Rotter ကမောင်းသွားပြီးကန်ကုန်းထောက်မှစွာနဲ့သူမကိုမမြင်တော့ပါဘူး။ရဲကားထွက်သွားပြီးနောက်မာယာဆက်လျှောက်သွားရာရှေးအောင်ဖျားเจ้าတစ်ခုကိုတွေ့ပါတယ်။သူမအထဲဝင်ကြည့်ပြီးပီယာနိုကိုကင်ကြည့်နေတုန်းမှာ Gregory ကဝင်နှောက်ယှက်ပါတယ်။ Gregory ကသူမအသက်ရှင်နေသေးတာကိုအံ့ဩနေတာကြောင့်မာယာကထွက်ပြေးဖို့လမ်းရှာပေမယ့်သူကတကလာဝကိုပိတ်ထားပါတယ်။ Gregory ကအရက်နှစ်ခွက်ငှဲ့လိုက်ပြီးအခုချိန်မှာမျက်နာတွေမရှိတော့တာကြောင့်စိတ်လျှော့ထားဖို့ပြောလိုက်ရာသူဟာ Scarecrow ဖြစ်တယ်လို့အတီးပြုတ်လိုက်တယ်လို့ဖြစ်သွားပါတယ်။သူက Shelley အတွက်ရည်စူးပြီးအရက်တောက်လိုက်တယ်လို့မာယာကိုလည်းသူမရဲ့သေဆုံးသွားတဲ့ရီးစားတစ်ထွက်တောက်ဖို့ပြောပါတယ်။မာယာကသူမ Shelley ကိုတမင်တက်တာမဟုတ်ဘူးလို့ပြောပေမဲ့ Gregory ကမယုံပဲသူမကိုအပြင်ထုတ်ပစ်လိုက်တာကြောင့်မာယာအစွမ်းကုန်ပြေးပါတယ်။တစ်ဖက်မှာတော့ Rotter စီကိုရဲစခန်းကနေအရေးပေါ်ဖုန်းဝင်လာပြီးမာယာပျောက်ဆုံးနေကြောင်းသိလိုက်ပါတယ်။သူကသူ့လူတွေကိုမာယာတို့တဲထင့်ထတဲ့အိမ်မှာသွားရှာဖို့ညွှန်ကြားပါတယ်။အဲ့ဒီချိန်မှာမာယာကတောထဲကနေထွက်လာပြီးရဲကားကိုတွေ့လို့တောင့်ခဲသွားပါတယ်။ Rotter ကသူမကိုကားပေါ်တင်ခေါ်ပြီးလူသက်သမားနေနဲ့ရင်ဆိုင်ခဲ့ရတဲ့အကြောင်းအရာတွေကိုနားထောင်ပါတယ်။သူမကလူသက်သမားနေပုံနေတဲ့နေရာကိုသိတယ်လို့ပြောပေမဲ့သူမရဲ့အမစီကိုခေါ်သွားပေးမှပြောမယ်လို့ဆိုပါတယ်။မာယာကဖုန်းတောင်းတဲ့အခါ Rotter ကဒီနေရာမှာလိုင်းမမိဘူးလို့အကြောင်းပြပါတယ်။အဲ့ဒီနောက်သူမကရှေးဦးသူနာပြူတစ်တာတောင်းတာကြောင့် Rotter ကကားနောက်ဖုန်းကနေတွားယူပါတယ်။အဲ့ဒီအခွင့်အရေးကိုသုံးပြီးမာယာကကားမောင်းပြေးပါတယ်။လမ်းမှာရဲရေဒီယိုကနေနောက်ထပ်အလောင်းတွေတွေ့ရကြောင်းနဲ့သူမကိုလိုက်ရှာနေကြောင်းကြားလိုက်ရတာကြောင့် Rotter ဟာလူသက်သမားတွေရဲ့ပြစ်မှုတွေကိုဖုံးခွဲပေးနေသူဖြစ်မှန်သူမသိသွားပါတယ်။မာယာကကားထဲမှာအသုံးဝင်မဲ့ပစ္စည်းလိုက်ရှာနေတာကြောင့်ရှေ့ကလာတဲ့ကားကြီးကိုမမြင်ဘဲတစ်ပင်ကိုဝင်တိုက်မိပါတယ်။အဲ့ဒီအချိန်မှာ Scarecrow ရောက်လာပြီးမာယာကိုကားထဲကနေဆွဲထောက်သွားပါတယ်။သူမပြန်ခုကန်ပေမဲ့အားမမြပါဘူး။ Scarecrow ကသူမကိုကားနောက်ခန်းထဲပစ်ထုံပြီးချီနှောင်ပြီးမောင်းထွက်သွားပါတယ်။မာယာဘေးကိုကြည့်လိုက်တဲ့အခါ Shelley ရဲ့အလောင်းကိုတွေ့လိုက်ရပါတယ်။ Shelley ရဲ့လက်ဝဲမှာပြုံးနေတဲ့မျက်နှာပုံသက်တူးရှိလာတယ်
အတိတ်ကိုပြန်ပြရမှာ Gregory ဟာ Rotter ရဲ့တားဖြစ်ကြောင်းသိရပါတယ်။ Gregory ကအတန်း for Tamara ကိုတတ်လိုက်တာကြောင့်တရထူချုပ်ကသူ့ကိုထောင်ချခြင်းပဲမဲ့လူငယ်တွေကိုပြုပြင်ပြောင်းလဲခြင်းစခန်းပဲပို့တင်တယ်လို့ဥပဒေတာဆိုတာကြောင့်ရဲအရာရှိဖြစ်တဲ့ Rotter ရဲ့လက်ထဲမှာပဲပြန်အပ်လိုက်ပါတယ်။အကယ်၍ Gregory နောက်ထပ်ပြစ်မှုတစ်ခုထပ်ကျူးလွန်ခဲ့ရင်တော့အသက်18နှစ်ပြည့်သွားတဲ့အထိထောင်ထဲမှာနေရမှာပါ။ရက်တက်ပိုင်းအနှဲငယ်အကြာမှာ Gregory ကတောထဲမှာလူတစ်ယောက်ကိုပုစိန်နဲ့တတ်နေတာကို Shelley ကတစ်ပယ်နောင်ကနေကြည့်နေပါတယ်။အဲ့ဒီနောက်သူမကအလောင်းကိုတရွတ်တွေနဲ့ဖုံးဖို့ကူညီပါတယ်။ညနေပိုင်းမှာ Rotter ကအလောင်းကိုတွေ့သွားပြီးသူ့သားမှာတကယ်ကိုပြဿနာရှိနေတယ်လို့သိသွားပေမဲ့သားကိုအဆုံးရှုံးမခံနိုင်ပါဘူး။ဒါကြောင့်သူကသူ့သားကိုသဘောတူညီမှုတစ်ခုကမ်းလှမ်းပါတယ်။ Rotter ကလူသက်မှုအားလုံးကိုဖုံးကွဲပေးမယ်။ဒါပေမဲ့ Gregory အနေနဲ့ဒီမြို့ကလူတွေကိုမတက်ဖဲခရီးသမားတွေကိုပဲတက်ရမယ်လို့ဆိုပါတယ်။ဖြစ်ဆိုပါမှာတော့ Scarecrow နဲ့ Dollface တို့က Maya နဲ့ Shelley တို့ကိုသူတို့ပုံအောင်တဲ့နေရာကိုခေါ်သွားပါတယ်။ Scarecrow က Shelley ကိုနောက်ဆုံးနှုတ်ဆက်စကားပြောပြီးအလောင်းကိုတစ်ဆက်ရက်ထဲထည့်ကျစ်လိုက်ပါတယ်။ Maya ကစိတ်ရက်ထဲသွေးတွေထွက်လာတာကိုမြင်ပြီးစိတ်ဆွတ်ယွန်းစားကွေနဲ့ငိုယိုမိပါတယ်။အဲ့ဒီနောက် Scarecrow က Maya ကိုပုစိန်ရောင်းနဲ့ရိုက်ပြီးတတိမလေးစီလုပ်ပါတယ်။နောက်ညမနက်မှာ Rotter ကမျက်နှာတန်စစ်တော်မှာမနက်စာစားနေတုန်းမှာ Maya ရဲ့အမ Debbie, K.O. Howard နဲ့တစ်တော်ဆောင် Marcus တို့ရောက်လာပါတယ်။ Howard က Maya ရဲ့ပုံကိုပြပြီးသူမရီးစားဒီမြို့မှာအသက်ခံလိုက်တာကြောင့် Maya ကိုအန်ဒီယာမဖြစ်ခင်လိုက်ရှာနေတာလို့ပြောပါတယ်။အားလုံးကတိတ်ဆိတ်နေတာကြောင့် Debbie ကသတင်းအချက်အလက်ပေးဖို့တောင်းဆိုရပါတယ်။စပွဲမျက်နှာထိုင်များက Maya ကိုလွန်ခဲ့တဲ့ရက်နှဲငယ်တုန်းကဒီမှာတွေ့ခဲ့တယ်လို့ပြောပြီးမြဲတခြားလူတွေကသူမကိုဝင်မပါဖို့မျက်မှောင်ကျုံကြည့်တာကြောင့်ဆက်မပြောရပါဘူး။နောက်ပိုင်းစပွဲမျက်နှာထိုင်များနားနေတုန်းမှာ Debbie ကထပ်မံမေးမြန်းပါတယ်။သူအမျိုးသမီးကဒီမြို့မှာလူသက်မှုတွေဖြစ်နေတာနှစ်ပေါင်းများစွာရှိတယ်လို့ရှင်းပြပါတယ်။ဒါပေမဲ့များသောအားဖြင့်မြို့လင်တွေကိုမတတ်ဘူးလို့ရှင်းပြပါတယ်။ Rotter ကဒီမှာဖြစ်သမျှအကုန်သိတာကြောင့်သူ့စီမှာသတင်းရှိလိမ့်မယ်လို့ Debbie ကိုပြောပြပါတယ်။အဲ့ဒီချိန်မှာ Maya နိုးလာပြီး Scarecrow ကသူမရဲ့အရေးပြားပေါ်မှာပြောင်းနေတဲ့မျက်နှာပုံတက်တူးထိုးနေတာကိုတွေ့လိုက်ပါတယ်။နာကျင်မှုနဲ့ထက်လန့်မှုကြောင့်သူမထက်ကြီးတတိမလေးသွားပါတယ်။လမ်းပေါ်မှာတော့ Debbie တို့အထွက်က Rotter နောက်ကိုလိုက်လာရာရင်ခွဲစုံကိုရောက်သွားပါတယ်။ရဲလက်ထောက် Tommy က Rotter ကိုအလောင်း၃လောင်းတွေ့ရကြောင်းပြန်ပြောပါတယ်။ပြပြီးအားလုံးကမြို့ကန်တွေဖြစ်ကြောင်းပြောပါတယ်။ဒါဟာ Gregory လက်ချက်မှန်တော်မီထင်နေပြီးမြို့ကန်တွေကိုမတက်ရဘူးဆိုတဲ့စီကံပြတ်သွားတာကြောင့်ပြည်နယ်ရဲတပ်ဖွဲ့ကိုအကြောင်းကြားခြင်းနေပါတယ်။ရုတ်တရက် Rotter ကဆေးဘက်ဆိုင်ရာလွန်ဘူးနဲ့ Tommy ရဲ့ခေါင်းကိုထိုးဆိုင်ပြီးတက်လိုက်ပါတယ်။အဲ့ဒီနောက်အလောင်းကိုအိတ်ထဲထည့်ပြီးကားစီဆွဲသွားတာကို Debbie တို့အဖွဲ့ကစောင့်ကြည့်နေပါတယ်။ခဏကြာမှ Maya နိုးလာပြီး Scarecrow ကဇပွဲပေါ်က Pin-up ကားရဲ့မျက်နှာဖုံးကိုယူနေတာကိုတွေ့လို့လန့်သွားပါတယ်။ Scarecrow က Maya ကိုအတင်းဖမ်းဆုပ်ပြီးမျက်နှာဖုံးကိုအတင်းပတ်ပေးကသူမရဲ့ဆပင်ကိုပုတ်တက်ပြီးနမ်းပါတယ်။ Maya ကသူ့ကိုကန်ပြီးမျက်နှာဖုံးကိုချွတ်ပစ်လိုက်တာကြောင့် Scarecrow ကအခန်းထဲကထွက်သွားပြီးတကားပိတ်ထားလိုက်ပါတယ်။ညနေပိုင်းမှာ Scarecrow နဲ့ Dollface တို့က Maya ကိုကားစီဆွဲခေါ်သွားပြီးမျက်နှာဖုံးကိုထပ်တက်ခိုင်းပါတယ်။သူတို့က Maya ကို Pin-up ကအသစ်ဖြစ်စေချင်နေတာပါ။လွန်ခဲ့တဲ့12နှစ်ကအတိတ်ကိုပြန်ပြရမှာ Shelley နဲ့ Gregory တို့ဟာစီဆိုင်တစ်ခုမှာတားကောင်ရှာနေတဲ့ဆဲကြိုသက်တွေဖြစ်ပါတယ်။ Shelley ကဘိုက်စာလိုဆိုင်ထဲဝင်ပြီးမုံဝေရမှာလူတစ်ယောက်ကသူမကိုလာနောက်ဆက်ပါတယ်။ထိုလူရဲ့ရီးစားကဒေါသထွက်ပြီးရန်ဖစ်ကြပါတယ်။အဲ့ဒီအသွဲရန်ဖစ်နေတာကိုကြည့်ပြီး Gregory ကသူတို့အသွဲကိုသဘောကျတယ်လို့ပြောပါတယ်။မိုတယ်မှာ Gregory နဲ့ Shelley တို့ကထိုအခန်းတကားကိုခောက်ပြီး Tamara အကြောင်းမေးပါတယ်။ဘသူမှဖျံမဖြေတာကြောင့်တကားဖြတ်ဝင်လိုက်ရမှာထိုမင်းကလေးကသူမရဲ့ရီးစားကိုတတ်ပြီးသားဖြစ်နေတာကိုတွေ့လိုက်ရပါတယ်။ Shelley ကသူမကိုသူတို့အဖွဲ့ထဲဝင်ဖို့မုံပေးပြီးဖိတ်ခေါ်လိုက်ပါတယ်။ဖြစ်စပါမှာတော့ကားကစီဆိုင်နားမှာရပ်ထားပြီးလူသက်သမား3ယောက်ကလူတွေကိုစောင့်ကြည့်နေပါတယ်။သူတို့သဘောကျတဲ့အသွဲကိုတွေ့ရအခါမိုတယ်အထိနောက်ကလိုက်သွားပါတယ်။ Dollface က Maya ကိုတက3ချက်ခောက်ခိုင်းပြီး Tamara အကြောင်းမေးကြိုက်ပါတယ်။ထိုအတွဲကအခန်းမားနေပြီလို့ပြောတာကြောင့်ထက်ခါတလဲလွတ်ခိုင်းပါတယ်။နောက်ဆုံးမှာ Scarecrow ကတကားကိုဖျက်ဝင်ပြီးအမျိုးသမီးကိုနေရန်နဲ့ရိုက်ကအမျိုးသားကိုလည်းထိုးနှက်ပြီးတတိမမိသွားအောင်လုပ်လိုက်ပါတယ်။မိနစ်အနည်းငယ်အကြာမှာထိုအတွဲဟာအချီခံထားပြီးအမျိုးသမီးကအသက်ချမ်းသာပေးဖို့ငိုယိုတောင်းပန်ပါတယ်။
Scarecrow ကမာညာကိုရှေ့ထုတ်လာပြီးကျိုးတွေကိုဖြီးပေးကခရီးသွားတယောက်ကိုတတ်ဖို့ခိုင်းပါတယ်။မာယာကညင်းပြီးနှက်ဆုပ်သွားတာကြောင့် Scarecrow ကသူမကိုတွန်းထုတ်ပြီးထိုအမျိုးသားကိုအမျိုးသမီးရှေ့မှာတင်တတ်လိုက်ပါတယ်။ထိုလူကချက်ချင်းတည်သွားပေမဲ့ Scarecrow ကအလောင်းကိုထပ်ခါတလဲလဲထုနှက်နေပါတယ်။အဲ့ဒီအခွင့်အရေးကိုသုံးပြီးမာယာက Dollface ရဲ့ဓာတ်ကိုလူယူက Dollface ကိုပြန်ထိုးလိုက်ပါတယ်။ Dollface လဲကျွာသွားတဲ့အခါမာယာကသူမရဲ့ခေါင်းကိုမြေကြီးနဲ့တရဆက်ဆောင့်ပြီးတတ်လိုက်ပါတယ်။ဒါဟာသူမအထက်ထိတ်လန့်စရာဖြစ်သွားပါတယ်။ Scarecrow ကမာယာလုတာကိုသဘောကျနေပြီးငိုညူတဲ့အမျိုးသမီးကိုပါတတ်ဖို့ခိုင်းပါတယ်။မာယာကအပြစ်မဲ့သူကိုမတတ်ချင်တာကြောင့် Scarecrow ကသူမရဲ့လက်ကိုအတင်းကိုက်ပြီးဓာတ်နဲ့ထိုးခိုင်းပါတယ်။အဲ့ဒီနောက်သားကောင်ရဲ့မေးစေ့ကိုမော့ပြီးတေသွားတာကိုစိုက်ကြည့်ခိုင်းပါတယ်။ Scarecrow ကခံစားလို့ကောင်းလာလို့မေးပြီးဓာတ်ကိုဆွဲထုတ်လိုက်ရာသွေးတွေကိုမြင်အားမာယာကနောက်ကိုထပ်ဆုပ်သွားပါတယ်။အဲ့ဒီနောက်သူတို့နှစ်ယောက်ထွက်သွားကြပါတယ်။အဲ့ဒီအချိန်မှာ Rhoda က Gregory စီဖုံးဆက်ပြီးမာယာရဲ့မိသားစုနောက်ကလာနေတာကြောင့်သူတို့ကိုတစ်ဆက်စီခေါ်လာခဲ့မယ်လို့ပြောပါတယ်။သူကကားကိုပုံးလို့ကောင်းမဲ့နေရာမှာရက်ပြီးမီးကိုပိတ်ထားပါတယ်။ Debbie ရောကားရောက်လာပေမဲ့ရဲကားကိုမညင်တာကြောင့် Marcus ကိုဆက်မောင်းကင်ပါတယ်။သူတို့နောက်တဝဲရာသွင်းကိုတွေ့တဲ့အခါ Marcus က Rhoda ကားမရှိတာကြောင့်တန်တရားဝင်ပါတယ်။သူက Howard ကိုတနက်တလက်ပြီးအထဲကိုစစ်ဆေးပါတယ်။ Marcus ကအထဲမှာဘေးကင်းတယ်လို့အတိပြုပြီး Debbie တို့ဇနီးမောင်နှံကိုအထဲမှာတကားပိတ်ပြီးနေခိုင်းပါတယ်။သူက Rhoda ကိုသွားရှာပါတယ်။ခဏကြာမှ Marcus ကစွန့်ပစ်ထားတဲ့တစ်ဆက်ကိုတွေ့ပြီးမြေကြီးပေါ်မှာသွေးပိနေတဲ့အိတ်ခွင်ကိုတွေ့လိုက်ရပါတယ်။အထဲမှာဆက်ကလဲနေစေဖြစ်ပြီးဓားစောတွေပေါ်မှာသွေးတွေနဲ့ခန္ဓာကိုယ်အစိတ်ပိုင်းတွေကိုတွေ့လိုက်ရပါတယ်။ရုတ်တရက် Rhoda ပေါ်လာပြီး Marcus ကိုတနက်နဲ့ချိန်ပြီးလက်နဲ့ချဲခိုင်းပါတယ်။ Marcus လက်နဲ့ဝင်သွားတဲ့အခါ Rhoda ကတိုးကိုတနက်နဲ့နှစ်ချက်ပစ်တက်လိုက်ပြီးတစ်ဆက်တကားကိုပိတ်လိုက်ပါတယ်။တစ်ဖက်မှာတော့ Scarecrow ကနောက်တဝဲရာထွေနားမှာကားရပ်ပြီးမာယာကိုချီနှောင်ထားပြီးအပြင်ထွက်လာပါတယ်။ Rhoda ကနီးနားနေစောင့်ကြည့်နေပါတယ်။ Scarecrow ကနောက်တဝဲရာထွင်ကိုပတ်လျှောက်ပြီးတကားတွေကိုထုနှက်ပြီးပုတ်စိမ့်နဲ့နေရန်တွေကိုချနေပါတယ်။ရုတ်တရက်သူကပြတင်းပေါက်ကိုခွဲလိုက်တာကြောင့် Debbie တို့လန့်သွားပြီးလဲကျသွားပါတယ်။သူကပြတင်းပေါက်အားလုံးကိုလိုက်ခွဲပြီး Howard ကတနက်နဲ့ပြစ်ပေမဲ့မထိပါဘူး။အဲ့ဒီနောက် Scarecrow ကကားကိုမောင်းပြီးနောက်တဝဲရာထွင်ကိုဝင်တိုက်လိုက်ရမှာဘေးဆောင်လဲကျသွားပါတယ်။မန်ကွက်စာတွေကြောင့် Howard ရဲ့မျက်နှာမှာဒဏ်ရာအပြင်းထန်ရသွားပါတယ်။ Debbie ကထွက်ပြေးနေလို့ပြောနေတုန်းမှာပဲ Scarecrow ကအထဲဝင်လာပါတယ်။ Howard ကတနက်နဲ့ပြစ်ဖို့ကြိုးစားပေမဲ့ကြီးစံကုန်နေတာကြောင့် Scarecrow က Howard ကိုပုတ်စိမ့်နဲ့တတ်လိုက်ပါတယ်။မိနစ်အနည်းငယ်အကြာမှာ Scarecrow က Debbie ကိုဆွဲခေါ်လာတာကိုမြင်အားမာယာထိတ်လန့်သွားပါတယ်။သူကမာယာရဲ့မျက်လုံးကိုစိုက်ကြည့်ရင်းနဲ့သူမရဲ့အမကိုဓာတ်နဲ့ထိုးတတ်လိုက်ပါတယ်။မာယာကတော့တုံရင်ငိုယုံဆုံနဲ့ဘာမှမတတ်ပါဘူး။အဲ့ဒီနောက် Scarecrow က Dollface ရဲ့အလောင်းကိုတွားယူပြီးမာယာရဲ့လက်မှာကျိုးတွေကိုဖျက်ပေးပါတယ်။သူကသူမအတွက်ဓာတ်ကိုထားရစ်ပြီးအလောင်းကိုဆွဲပြီးထွက်သွားပါတယ်။ Rhoda လည်းထွက်သွားတဲ့နောက်မာယာတတိပြန်ဝယ်လာပြီး Debbie ရဲ့အလောင်းကိုကားပေါ်တင်ပြီးအိမ်ပြန်တို့မောင်းထွက်လာပါတယ်။ဒါပေမဲ့လမ်းခလပ်မှာသူမစိုက်ဖြောင်းပြီးကလက်ချဲဖို့ပြန်လှည့်လိုက်ပါတယ်။လမ်းညွန်ဆိုင်ပုတ်တွေကိုကြည့်ပြီးမာယာကသူတို့ပုံအောင်နဲ့မြေကမ်းကိုရှာတွေ့သွားပါတယ်။သူမကားထဲကယူလာတဲ့တနတ်ကိုယူပြီးအောက်ကိုဆင်းသွားပါတယ်။မြေကမ်းကတော်ကြည့်ပြီးကြောက်စရာတန်ကြိုးတွေကိုတွေ့ရပါတယ်။နောက်ဆုံးမှာသူမကမီးလောင်အောက်မှာကလထိုင်တစ်လုံးကိုတွေ့ပြီးအတန်ကြားလာပါတယ်။သူမအနီးကပ်သွားကြည့်တဲ့အခါ Rhoda ကရေဒီယိုနားထောင်နေရဲ့အရက်တောက်နေတာကိုတွေ့လိုက်ရပါတယ်။ Rhoda ကသူမကိုတတိထားမိသွားပြီးမြဲဘာမှမလုပ်နိုင်ခင်မှာပဲမာယာကတနက်နဲ့နှစ်ချက်ပစ်တတ်လိုက်ပါတယ်။အဲ့ဒီနောက်ကလထိုင်မှာကျိုးတစ်ချောင်းကိုတွေ့လိုက်ရမှာသူမကိုအရင်ကဖမ်းထားတဲ့နေရာမှန်တည်သွားပါတယ်။အဲ့ဒီနောက်မာယာကနောက်ဖက်ကစင်ကြံလန်းတိုက်သွားရာ Gregory ရဲ့အခန်းကိုတွေ့ပါတယ်။နေရန်တွေမှာထူးခြားတဲ့စာသားတွေရေးထားပြီး Shelley ရဲ့ဓာတ်ပုံတွေနဲ့ပစ္စည်းတွေနဲ့ကြောက်စရာပုံဆွဲချက်တွေကိုဖျောင်းတိုင်တွေနဲ့အတူပြသထားပါတယ်။အဲ့ဒီအချိန်မှာ Scarecrow အခန်းထဲဝင်လာပြီးထိုင်လိုက်ပြီးမာယာရဲ့စိတ်ထဲမှာအခုတော့နာကျင်မှုတွေပဲကြံတော့မယ်လို့ပြောပါတယ်။ဒါပေမဲ့သူမကငါထဲမှာဘာမှမရှိတော့ဘူးလို့ပြန်ပြောပါတယ်။သူကသူမကိုလွတ်လပ်စေခဲ့တာလို့ပြောတဲ့အခါမာယာကသူ့မျက်နှာဖုံးကိုချွတ်ထိုင်ပါတယ်။ Gregory ကမျက်နှာဖုံးချွတ်လိုက်ပြီးမာယာကသူ့လက်ထဲကလွတ်မြောက်ခဲ့တဲ့တယူကြီးတယောက်သာရှိနေရောက်တဲ့တရားမှန်ပြောပါတယ်။သူက Shelley ဟာသူ့ရဲ့အမှန်ထုတ်ထဲကတခုတည်းသာလင်းစရာနာလို့လည်းပြောပါတယ်။မာယာကသူ့ကိုတတ်ဖို့လာတာလို့ပြောပေမဲ့သူမရဲ့မိသားစုနဲ့ရီးစားတည်စွာသွားတာကြောင့်သူမမှာ Gregory ပဲကြံတော့တာလို့ဆိုပါတယ်။သူမရဲ့တနက်မှာကြီးစံကုန်နေတာကြောင့်တနက်ကိုချထားလိုက်ပါတယ်။ Gregory ကသူမအနာကိုလာပြီးအနံ့ခေါင်နေတာအကြောင်းသူတို့နှစ်ယောက်ဟာအထီးချမ်းနေတာတွေကြားတယောက်ကိုတယောက်နှိမ့်သိမ့်နေကြပါတယ်။
Gregory အာယုံလွတ်နေတဲ့အချိန်မှာမာယာကသူ့ကိုဓာတ်နဲ့ထိုးလိုက်ပါတယ်။ Gregory ကငါတို့အခုတော့တူသွားပြီလို့ပြောရင်တော့သူမကသူ့ကိုပုတ်စိမ့်နဲ့တတ်လိုက်ပါတယ်။မနက်ရောက်တော့တဲ့အခါမာယာက Gregory ရဲ့မျက်နှာဖုံးကိုယူပြီးထိုနေရာကနေထွက်ခွာလာပါတော့တယ်။ ဒီနေ့ရဲ့ movie recap ကိုကြည့်ရှုပေးတာကျေးဇူးတင်ပါတယ်။နောက်ထပ်စိတ်ဝင်စားစရာရုပ်ရှင်ဇာတ်လမ်းများကိုမလွတ်စေချင်ရင်မြန်မာ Recover Channel ကို subscribe လုပ်ပြီး bell icon ကိုနှိပ်ထားဖို့မမေ့ပါနဲ့။ like နဲ့ share လုပ်ပေးရင် channel ကိုအထောက်အကူဖြစ်ပါတယ်။နောက်ဗီဒီယိုမှာပြန်တွေ့ကြမယ်။မြန်မာ recap ပါ။